အမကြီးကခေဆန်းဝင်းလေမကြီးအတိုင်းတာနဲ့မကြီးအကောင်းဆုံးလုံထားတာဒါသဘောကျတယ်မကြီးကစွမြတ်သူစားမှမဟုတ်တာစွမြတ်သူစားဆိုရင်တော့ဒီနေရာမှာတစ်မျိုးပေါ့မကြီးဖြစ်တဲ့အတွက်ဒီလောက်ဆိုရင်ရပြီဒီလောက်ကလေးနဲ့ဆိုရင်ကျွန်တော်ကြိုက်တယ်ဂျင်းနဲ့တယ်ဆိုတော့ तू ကတော့ဂျင်းနဲ့ခဲ့တာပေါ့နော်ကိုကတော့ကိုကိုကိုမဂျင်းနဲ့တဲ့ဟာလေးရှိတယ်စိတ်ခံစားချက်ဆိုတာကတော့လေအိုက်ဆက်ကပြိုင်မယ်လို့ပြောတော့ပထမပြောထားတဲ့ဇလန်းလေးကတော့ဇလန်းဖရိန်ကတော့အတူတူပဲပထမပြောတဲ့ဇလန်းမှာမရအရန်အမိုက်စားနိုင်ငံများကပြန်လာတဲ့တထေးမာကြီးအဲ့လိုမျိုးပေါ့နော်အဲ့တော့အဝတ်စားတွေဝယ်ထားပြီးတော့ခါတဲ့ဟိုဂါဝင်တွေပေါင်းမီတွေကုတ်တွေဝယ်ထားပြီးတော့တက်တိုင်းနှလုံးနဲ့အစင်းစင်းစောင့်တယ်ဒီနေ့ရိုက်မယ်ဆိုတော့မဟုတ်တော့ပြောင်းသွားไอ้ปองๆเปลี่ยนไอ้เนี่ยไม่หอบเปลี่ยนโหเฉินนี่เลสร้างจริงๆเลยสุปองๆเนี่ยย้ายผู้ย้ายผู้ชั่วๆๆๆตัวไล่ตาไอ้หลัวก็นี่ไปแล้วย้ายผิดตัวย้ายผิดตัวก็ซับปองตัวไปมาอีสิสุแล้วไอ้หลัวผิดตัวเปลี่ยนไอ้เฉินมาย้ายมาเลยยังก็ไม่หอบปุ๊ดเนี่ยมาตัวย้ายมาฮะทุกข์แหละอวสารเลยไม่รู้ลงมาแล้วไม่ติดอยู่สุแล้วมาไอ้มาโหยังก็นี่ไปแล้วไอ้นี่นี่ชุบๆไปแล้วปู่ไปอ่ะป่ะเติมล่ะกูย้ายแม่ซีนนี่ด้วยไอ้ขาจ้ะละชิงคาแรคเตอร์มาตะမျိုးป่ะวัดท่าราเนี่ยยังติดนี่เลยအခုဒီဝတ်ဆောင်ဆိုလို့ရှင်လည်းဇက်ကားလေးကဝတ်ဆောင်လေဆိုတော့အရန်တက်နေတယ်ပေါ့ဟိုကရိုက်တာနဲ့မကိုက်ဘူးအပြောခံရလိမ့်မယ်ဆိုတော့အဲ့ဒါဝတ်ဆောင်လေးအပြေးလောပေါ့ဟိုကြောက်ပတောင်းတွေပါလေးဆင်းပြီးတော့အင်းကြီးတွေဝယ်ပြီးတော့ဝဲရတာမျိုးတွေပါလေးရှိအဲ့လိုမျိုးပေါ့နော်ဟိုရိုက်ပြီးတော့မှရန်ကုန်မှာလည်းဆက်ရိုက်ပေါ့ရန်ကုန်မှာဆက်ရတဲ့ခါကျကရိုက်တာကမရအပြစ်မှာကြတော့အရန်ဟိုအနေအေးတဲ့လူလေအတန်လဲမာမာမပြောတဲ့လူပေါ့ဇက်ကားထဲမှာအဲ့လိုမျိုးအတန်မာမာပြောရတာမျိုးခက်ထန်တဲ့ရုပ်တွေလောက်ရတာမျိုးကိုကအပြင်မှာခက်ထန်တဲ့ရုပ်ဘလို့မှလုံးလုံးမရအဲ့လိုမျိုးနေရာတွေမှာဟိုအခက်ခဲပေါ့အဲ့ဒါလေးတွေကဟိုကိုယ့်အတွက်ဟိုခက်ခက်ခဲခဲဖြစ်နေတဲ့အပိုင်းတွေပေါ့စူးစမ်းထားတယ်အကောင်းဆုံးတော့လှုပ်ထားတယ်သို့တော်လည်းဟိုပေါ့ဟိုအားနဲ့ချက်လည်းရှိနေမယ်လိုအပ်ချက်လည်းရှိနေမယ်ဆိုတာတော့ဟိုတည်ကြတယ်ပေါ့နော်အဲ့ဖြစ်ဒီဆက်ကဒီဆက်လမ်းလေးပေါ့လွင့်နေချင်းကြလို့ရှိရင်မြတ်တာထားပြီးတော့ပေါ့နော်ဟိုလိုအပ်တာလေးရှိရင်လည်းဖြည့်တွေးပြီးတော့ကြည့်ပေးဖို့တောင်းဆိုပါတယ်လို့နာမည်ကစိန်တပြည်တိန်ကြီးဆိုတော့ဟိုအဲ့ကားထဲမှာနာမည်ကကိုယ့်ရဲ့နာမည်တိန်ကြီးပေါ့အဲ့တော့ကိုယ့်ရဲ့ဇက်လန်းပဲပေါ့နော်ဆိုတော့မင်းကလည်းကိုယ်ပဲပေါ့ဟုတ်ဂျင်းနီမြုံနယ်မှုဆိုတာကဟိုတရုတ်ဆောင်ကြီးတော့ပေးတာပေါ့နော်ဒါပေမဲ့တရုတ်ဆောင်ကြီးပေးတယ်ဆိုမဲ့ကိုကဟိုငကိုရက်မလျှော့တဲ့လူဆိုတော့ခုနပထမပြောတဲ့ခါဘောင်းမီတွေကုတ်တွေပါးကာဝန်တွေအကုန်ဝယ်ထားပြီးသားအဲ့မှာလေကွာဟိုစင်ရရတယ်ရဝယ်ထားပြီးသားစင်ရရတာနဲ့နဲ့ဝယ်တာများများအဲ့မှာနေတခါရှုံးပြီးပြီနောက်တော့ဇက်ကဗျောင်းမြန်ဖြစ်သွားပြီဆိုတော့ဒီနောက်ထပ်ဗျောင်းမြန်ဖြစ်သွားတဲ့ဇက်အတွက်ကိုအဝင်ကွန်ကြီးဖြစ်မဲ့ဝတ်စားတွေဝယ်ရတာတခါကုံမြန်ကုံပြီးလို့ရှိရင်ကြောက်ပရဟိုဟာပုပ်ပန်းနဲ့ရန်ကုန်နဲ့ပုပ်ပန်းနဲ့ရန်ကုန်နဲ့ကိုရန်ကုန်အလုပ်ရှင်နဲ့ပြန်ပြေးလို့ရသေးတာဟိုအဲ့တော့ရန်ကုန်အလုပ်ရှင်ပြန်ပြေးပြီးလို့ပြီးလို့ရှိရင်ပြန်သွားဆိုတော့ပုတ်ပါနဲ့ရန်ကုန်နဲ့အသွားပြန်3နှစ်ကောက်လောက်လုံးလဲရတယ်ဆိုတဲ့ခါကျတော့အဲ့မှာစီဘိုးကိုစီးတဲ့ကားလဲ Land Cruiser ဆိုတော့စီရအုပ်တယ်လေတရမလားအဲ့လိုမျိုးတွေပေါ့ဟိုကုံနာပေါ့နော်ဒါပေမဲ့ဟိုဒါအနုပညာလုံးလုံးတယ်ကိုလဲဝါသနာပါတယ်ပျော်လဲပျော်တယ်အာကိုလှုပ်ချစ်ခြင်းနဲ့ပေါ့နော် IT လေးလှုပ်ချစ်ခြင်းနာလေးရှိတော့ဒီပေါ်မှာရှုံးခြင်းမြက်ခြင်းနစ်နာခြင်းဆိုတာကိုအတွက်ဗရာဏမကြပေါ့ဟိုဒါပေမဲ့ရိုက်ပြီးတဲ့ခါမှာတော့ဟိုနော်လေအချင်းကြလာလာနဲ့မြတ်သမီးဇက်ကားတဲ့တင်ကိုယ့်ဇက်ကားနဲ့မလာသေးဘူးဆိုတော့ကိုယ့်စိတ်ထဲမှာတော့နည်းနည်းတော့အသေးပေါင်နေတာပေါ့နော်ဆိုတဲ့ခါကျတော့အဲ့လိုမျိုး Facebook မှာတက်ရေးလိုက်တာတတိမကြီးတင်ကြီးပေါ့တတိမကြီးတင်ကြီးဆိုတဲ့ဟာကြီးညွန့်တော့အဲဘယ်လောက်ထိလုတ်ခွက်ရလဲဆိုတရားရငိုင်းလုံးလုတ်ခွက်ရပါတယ်။ဘာကြောင့်လဲဆိုတော့ဇလန်းအစနေအဆုံးထိကိုပါတယ်ပေါ့နော်။ဟိုမပါတဲ့ scene နေဆိုလို့ရှိရင်ဥမာပေါ့ကိုနောက်ကအာကို supporting လုပ်တဲ့သူတွေအချင်းချင်းသူတို့ကသူတို့ပြောကြဆိုကြကိုနောက်ကမှာကို့အတင်းပြောသလိုဟာမျိုးလေးဒါမှမဟုတ်လို့ရှင်လေဟိုဒီရွာထဲမှာဆိုလေရွာတွေကကာလာသားတွေဘာညာပေါ့နော်အဲ့လိုမျိုးဟာလေးပဲမပါတာပေါ့ဥမာစင်းမောင်း60ရှိလို့ရှင်90လောက်ကကို့စင်းပေါ့နော်အဲ့လိုမျိုးဖြစ်နေအဲ့လိုတော့မမှတ်ထားဘူးအဲ့လိုတော့မမှတ်ထားဘူးဘာကြောင့်လဲဆိုတော့လေဟိုမကြီးကဟိုအလုပ်တစ်ခုလုပ်မယ်ဆိုလို့ရှင်လေရှုံးနေမြတ်တယ်ဆိုတာကိုစီးပွားရေးဆန်ဆန်မတွေးတတ်ဘူးပေါ့နော်ငါအကောင်းဆုံးလုပ်မယ်ဘလို့စူးစမ်းပြလိုက်မလဲဆိုတဲ့စိတ်မျိုးနဲ့ပဲလုပ်တာဆိုတော့တွတ်မယ်ဆိုလို့ရှိရင်ဒီဝတ်စုံတွေဆိုတာတသိန်းကျော်ကြာပဲလေတသိန်းကျော်ကြာဆိုတဲ့အခါကျလို့ရှိရင်ဘာဖြစ်ဖြစ်ဟိုဒါမျိုးဝတ်စုံဒီလိုဝတ်စုံမျိုးပေါင်းဟိုအစုံတွေအများကြီးအဲ့မှာမှခြိတယ်ခြိတယ်ရှိတယ်ဒါတော့မှအဲ့ဒီမယ်အေးပုံဟိုခြိတယ်ကနေပြီးတော့
ပိတ်စားတွေအင်ကြီးတွေစပွန်ဆာပေးတာတွေရှိသေးတယ်အော်ဒီဇက်ကမှဝတ်မယ်ဆိုတော့ဘာဖြစ်သူတို့လည်းကြောင်ညာသဘောမျိုးနဲ့ကိုဝတ်တယ်ဆိုရင်တကယ်လဲကိုဝတ်တယ်ဆိုရင်သူတို့ရောင်းရတယ်လေရောင်းရတယ်ဆိုတဲ့အခါကျကိုယ်စင်နာမျိုးတွေရှိသေးတယ်အဲ့လိုမျိုးပေါ့နော်ကိုယ့်ဘက်ကိုချုပ်တာလည်းရှိတယ်သူများစင်နာတွေလည်းရှိရတယ်ဟုတ်ကားတိုင်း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 ဘာကြောင့်လဲဆိုတော့အနုပညာကြီးမရအောင်လို့ရတယ်ဒါပေမဲ့အနုပညာကြီးရတာတဲ့ကိုဟိုကဇလန်းရဲ့ဘယ်လိုခေါ်မလဲဇလန်းရဲ့ character နဲ့ light အောင်ကိုကလှုပ်ရတဲ့အခါကျတော့ရှင်းရှင်းပြောလို့ရှိရင်ဟိုပြီးခဲ့တဲ့မပြပြစ်သေးတဲ့ gender woman ဆိုလဲတထေးမာကြီးပဲလေတထေးမာကြီးဖြစ်တဲ့အခါကျတော့ character branded 8တွေဝယ်ရတယ်ဖက်နှက်တွေဝယ်ရတယ်တဲ့မလားအဲ့လိုမျိုးတွေလောဘလက်စားတွေဆိုတခါတချို့ဆိုလို့ရှိရင်ကိုဘယ်လိုခေါ်မလဲအတူမဝတ်ချင်တဲ့အခါကျတော့အစ်စ်ပဲဝတ်ချင်တဲ့အခါကျတော့ကိုယ့်ဘက်ကိုဝယ်တာတွေရှိတယ်ကွာအဲ့ဆိုတော့ရတဲ့သရုပ်ဆောင်ကြီးနဲ့ကျတော့ဘလို့ကြိုက်ပါလားအဲ့လိုမျိုးကြီးပေါ့နော်အာဒီဂျွန်လ30ရင်းနေမှာစပြီးတော့လွှင့်မယ်လို့ပြောပါတယ်ဟုတ်ဂျိုပြီးပြပတ်ထားခြင်းနာကတော့ဟိုဇလန်းဆက်ခွက်ရတော့မှာကြီးတက်နိုင်သလောက်တရုတ်ဆောင်ပြီးတရုတ်ဆောင်ထားပါတယ်အဲ့ဆိုတဲ့အခါကျတော့တချို့နေရာလေးတွေဆိုမှာကြီးကိုယ်တိုင်စိတ်တိုင်းမကြတဲ့နေရာလေးတွေရှိတယ်အဲ့ခါမှာဒရိုက်တာကိုပြည်ဟင်းတီဟာကိုပြောဟိုကိုပြည်ဟင်းမှာကြီးကတော့ဒီနေရာလေးကိုထပ်လုပ်ခြင်းတယ်တိတ်ပြီးတော့မကြိုက်ဘူးဆိုတဲ့အခါမှာဘာပြောလဲဆိုမှာကြီးရဲ့မှာကြီးကခေဆန်းဝင်းလေမကြီးအတိုင်းတာနဲ့မကြီးအကောင်းဆုံးလုံထားတာဒါသဘောကျတယ်မကြီးကစွမျက်သူစာမှမဟုတ်တာစွမျက်သူစာဆိုရင်တော့ဒီနေရာမှာတစ်မျိုးပေါ့မကြီးဖြစ်တဲ့အတွက်ဒီလောက်ဆိုရင်ရပြီဒီလောက်ကလေးနဲ့ဆိုရင်ကျွန်တော်ကြိုက်တယ်ဂျင်းနဲ့တယ်ဆိုတော့ तू ကတော့ဂျင်းနဲ့ခဲ့တာပေါ့နော်ကိုကတော့ကိုမဂျင်းနဲ့တဲ့ဟာတွေရှိတယ်စကားရိုက်ပြီးတဲ့အချိန်မှာလည်းပြန်ပြီးတော့ရိုက်ခက်သမျှရိုက်ခက်သမျှတွေပြန်ပြီးတော့စဉ်းစားပြီးဟဲ့ငါဒီနေရာလေးကိုဒီလိုလေးလှုပ်လိုက်ရကောင်းတာဒီနေရာလေးကိုအတန်လေးကိုဒီလိုလှုပ်ပြီးပြောလိုက်ရင်ပိုကောင်းမလားဆိုတာမျိုးလေးတော့ဖြစ်တာပေါ့เนาะဒါကတော့ဟိုမိုက်ရိုက်ခဲ့တဲ့ကားတိုင်းပေါ့ပြန်ကြည့်ပြန်ကြည့်ဒါမှမဟုတ်ပြန်စဉ်းစားပြီးလို့ရှိရင်တမျိုးတမျိုးပြန်ပြန်လှုပ်ပြစ်ချင်စေကတော့အများကြီးဖြစ်တာပေါ့เนาะ